တုံချုံကြီးကောင်စီမှာစကားလာပြောတာဖြစ်ပါတယ်။နယူးယောက်မှာကုလသမဂ္ဂတုံချုံကြီးကောင်စီမှာစကားလာပြောတာဖြစ်ပါတယ်။အခုကုလသမဂ္ဂရုံးချုပ်ရဲ့ရှေ့မှာထိုင်နေတာပါစကားပြောပြီးသွားလို့အကုန်လုံးအရေးယာတွေလုတ်ဆက်ရှိရလုတ်ပြီးတော့အခုဒီမှာထိုင်နေတဲ့အတိယပြီးတော့မှဒီ live stream လိုက်တာပေါ့နော်။ live stream တာဖြစ်ပါတယ်။ဒီနေ့ကမ္ဘာကုလသမဂ္ဂရုံးချုပ်မှာလုံချုံကြီးကောင်စီမှာမြမအရေးကိစ္စကိုတကားပိတ်အစည်းအဝေးတစ်ခုလုပ်ခဲ့ပါတယ်။အဲ့မှာကျမတို့လာပြီးတော့စကားပြောရတာဖြစ်ပါတယ်။ကျမနဲ့မမေစပယ်ဖြစ်ဖြစ်ပါတယ်။အဲဂျန်ကလေဆိုတော့အတိတ်ကဒီနေ့လုပ်တဲ့အကြောင်းအရာကမြမပြည်မှာစစ်တပ်ကနေပြီးတော့စစ်ကောင်စီကနေပြီးတော့လေအဲဒါချင်းစံထားမှုဆိုင်ရာအထောက်ပံ့တွေအကူအညီတွေပေးရတဲ့ကိစ္စကိုတားဆီးနေရတဲ့ကိစ္စပေါ့နော်။အကူအညီပေးမှုတွေဟိုဝင်ဝင်လို့မရအောင်ကန့်သက်ထားနေတဲ့ကိစ္စတွေသူတစ်ဖက်အခုစိုက်ကလုန်းနာကစ်ပြီးသွားတော့လေအစိုက်ကလုန်းကိုခါပြီးသွားတော့ရခိုင်ပြည်မှာရောတခြားဒေသတွေမှာပါသူတို့ဟိုသူတို့ရဲ့ဟိုသူတို့ရဲ့ဒီထိန်းချုပ်မှုတစုံတရာရှိနေတဲ့နေရာတွေကိုဒီလိုမျိုးဟိုစာဥသားချင်းစာနာမှုဆိုင်ရာထောက်ပံ့တွေဝင်ဖို့ကိစ္စကိုသူတို့ပိတ်ပင်နေတဲ့ကိစ္စတွေပေါ့အခုရခိုင်မှာဆိုရင်စိုက်ကလုန်းကိုခါဖြစ်ပြီးသွားပြီလေ၅ရက်ထိ၃ရက်ကိုအထောက်ပံ့တွေမလာသေးဘူးသူတွေအများကြီးဒုက္ခရောက်နေပေါ့เนาะရေမရှိဘူးစားတော့မရှိဘူးเนาะအိတ်ဆီယာနေရာမရှိဘူးအဲ့လိုတွေဖြစ်နေရယ်ဆိုတော့အဲ့အရာတွေကိုအခုထိစစ်တပ်ကပိတ်ပင်နေတဲ့ကိစ္စတွေကိုသူကအဓိကထားပြီးတော့ဆွေးနွေးတာဖြစ်တယ်အဓိကလူသားချင်းစာနာမှုဆိုင်ရာထောက်ပံ့တွေကိုသူကန့်သက်တဲ့ကိစ္စတွေနောက်လက်ရှိမြန်မာပြည်မှာဖြစ်နေတဲ့ဒီခင်းကျင်းတွေစစ်တပ်ရဲ့တံဖက်မှုကိစ္စတွေနဲ့ပတ်သက်ပြီးတော့သူတို့အစည်းအဝေးလုပ်တာဖြစ်တယ်ပေါ့เนาะဒါတကားပိတ်အစည်းအဝေးပါဒီမှာဒီကုလသမဂ္ဂလုံခြုံရေးကောင်စီအမြဲတမ်းဖွဲ့ဝင်နေရယ်ပြီးလို့ရှိရင်အမြဲတမ်းဖွဲ့ဝင်မဟုတ်တဲ့နိုင်ငံတွေနောက်မြန်မာတပ်မကြီးဦးကျော်မိုးထွန်းပြီးလို့ရှိရင်ဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယနိုင်ငံကဒီကိုတပ်မတ်တွေတက်ရောက်ခဲ့တယ်ပေါ့เนาะဆိုတော့မြန်မာအရေးကိစ္စဟိုဆွေးနွေးရဖြစ်ပြီးတော့ရိုဟင်ဂျာကိစ္စတွေလည်းအထူးတလည်းဆွေးနွေးရဖြစ်တယ်သူကတော့အခုမြန်မာပြည်မှာဖြစ်နေတဲ့ဒီစစ်တပ်ရဲ့အကြမ်းဖက်မှုတွေကိုဟိုအကြမ်းဖက်မှုတွေပိုဆိုးလာတယ်ကျွန်တော်တို့လေကြောင်းတွေနဲ့တုံးပြီးတော့ပေါ့နော်လူတွေကိုပြစ်မှတ်ထားပြီးတော့တပ်ဖြတ်လာပြီးပစည်းကြီးမှာတပ်ဖြတ်မှုကိစ္စတွေပါဝင်အခုနောက်ပိုင်းလေကြောင်းတုံးပြီးတော့မှလူတွေကိုဒီဘုံတွေခွဲတာတွေတွေ့လေကြောင်းကနေပြီးတော့ပြစ်ခတ်မှုတွေများလာတဲ့ဟာတွေပေါ့နော်လေကြောင်းစစ်စင်ကြီးတွေလုံလာတာပြစ်မှတ်ပြီးတွေ့ဒီကိစ္စတွေကိုပြောပြစ်ခဲ့တယ်ပြီးတော့ခုနောက်ပိုင်းဆိုလို့ရှင်ကျမတို့လူအရေကိုလေရခိုင်မာလိုမျိုးပဲလူအလုံးကျုပ်မိရှို့တာတွေလူတွေကိုအရှင်းလက်လက်မိရှို့တာတွေလှုပ်လာတယ်ပို့ပြီးတော့မှခက်စစ်စစ်လှုပ်လာနေတာကိုတွေ့ရတယ်အဲ့ကိစ္စတွေလည်းဆွေးနွေးခဲ့ပြီးတော့ရိုဟင်ဂျာအရင်းနဲ့ပတ်သက်ပြီးတော့ကျမတို့အသေးစိတ်ဟိုဆွေးနွေးဖြစ်ခဲ့ပါတယ်ရိုဟင်ဂျာတွေရဲ့အခြေအနေအခုလောလောဆယ်စိုက်ကလုန်းမူခါကြောင့်ပျက်စီးသွားတဲ့ကိစ္စတွေစိုက်ကလုန်းမူခါရောက်လာမယ်ဆိုတာတိတိယနဲ့ရိုဟင်ဂျာတွေကိုကယ်ထုတ်မှုတွေမလုပ်ခဲ့တာတွေပေါ့နော်သူတို့ပိတ်ပင်မှုတွေလုပ်ခဲ့တယ်အဲရိုဟင်ဂျာတွေဟိုရှောက်တယ်မရအောင်ဒီလေဘေးမုန်တိုင်းပေးရနေကယ်ဆယ်ရေးတွေလုံးလို့မရအောင်ပိတ်ပင်မှုတွေရှိခဲ့တဲ့အရာတွေအခုမုန်တိုင်းပြီးသွားတော့လေလေအခုလိုမျိုးအဲဒီလူသားချင်းစာနာမှုအထောက်ပံ့တွေကိုပေးမဝင်တဲ့ကိစ္စတွေနော်အဲကိစ္စတွေကိုကျမတို့ဆွေးနွေးဖြစ်ခဲ့ပါတယ်နယူးယောက်ဆိုတာကတော့လေဒီလိုပဲအရန်စုညံတယ်တလားဆိုတော့ကျမကဒီမှာလက်ရက်ပြောနေတော့တန်ကောင်းကောင်းကြားရမှာမဟုတ်ဘူးနယူးယောက်ကအဲ့လိုပဲနည်းစုညံတယ်ပဲသွားတော့ဆိုတော့အပြင်းအထန်တွေကမျိုးပြောတော့အဲ့လိုတော့နည်းနည်းစုညံမယ်ပေါ့ဒါပေမဲ့နယူးယောက်ကျင်းတာတပါဝအတိုင်းပဲဆိုတော့ကုလသမဂ္ဂမှာဒီလိုမျိုးအစည်းအဝေးတွေအစည်းအဝေးဆိုတာတောင်းတောင်းဖြစ်လုံးလေမရှိဘူးပေါ့နော်လှုပ်ဖို့မလွယ်ဘူးမလွယ်တဲ့နေရာမှာအခုချိန်မှာမြမရေးကိုတို့ဟိုဒီမြမရေးကိစ္စကိုဆွေးနွေးပွဲလုပ်တယ်ဆိုတဲ့ဟာကကျမတို့ဟိုအစိုးရရဲ့အကောင်ပဲပေါ့နော်လုံးဝမရှိရတဲ့အကြောင်းရှင်တာရှိရတယ်လို့ပြောရတယ်အဲသူတို့အရင်တော့ကမနစ်ကတော့ကုလသမဂ္ဂက2022လုံးဝလေဟိုစကျမတို့resolution ပေါ့နော်ဆုံးဖြတ်ချက်တစ်ခုချခဲ့တယ်အဲ့ဟာနဲ့ပတ်သက်ပြီးတော့အကောင့်ထဲပေါ်နိုင်မယ်ဆိုတဲ့ကိစ္စရဲ့တူလည်းဆွေးနွေးတာဖြစ်တယ်ဒီနောက်ကဒါကုလသမဂ္ဂရုံးချုပ်ကြီးပါကိုယ့်အပေါ်ဆုံးချက်မှာဟိုဟာနေရာပေါ့နော်ဒီကုလသမဂ္ဂအတွင်းရေးမှူးချုပ်ကြီးကအပေါ်ဆုံးချက်မှာနေရလုံချိုးရေးကောင်စီမှာကျမပြောခဲ့တဲ့ကိစ္စတွေကိုကျမရဲ့ remark ကိုကျမပြန်ပြီးတော့မှလေးတင်ပေးပါမယ်ဒီလားဖတ်လို့ရအောင်လေကျမပြောခဲ့တဲ့ချက်တွေကိုလေဒုက္ခတွေတွေကိုအခုစစ်တပ်ကနေပြီးတော့မှဒီ pilot project ဆိုပြီးတော့မှခေါ်ပြီးတော့လူတွေခန့်နေတဲ့မှာထည့်ထားဖို့စီစဉ်နေတဲ့ကိစ္စရက်တွေကိုကျမတို့စ
ဆွေးနွေးခဲ့တယ်တကယ်လို့ဒုက္ခတယ်ဆိုတာဒုက္ခတယ်ပြန်ခေါ်မယ်ဆိုရင်လည်းနိုင်ငံတကာရဲ့ဒီလိုမျိုး protection မရှိဘဲနဲ့စောင့်ကြည့်မှုမရှိဘဲနဲ့နိုင်ငံတကာ presence လွတ်လပ်တဲ့လူခွင့်ရေးဖွဲ့စည်းတွေရဲ့ presence မရှိဘဲနဲ့ဒီလိုမျိုးခေါ်ဆောင်လို့မရဘူးနောက်ပြီးတော့ဒုက္ခတယ်ကြီးပြန်မယ်ဆိုရင်ခွင့်ရေးတွေနဲ့အမခံကျပြေးဝတဲ့ပြေးဝတဲ့ခွင့်ရေးအမခံကျပေးပြီးတော့လုံခြုံမှုတွေအမခံကျပေးနိုင်တဲ့ခါမှသာလေပြန်လို့ရမယ်ဆိုတဲ့ကိစ္စရက်တွေနောက်ပြီးတော့ဒီဒုက္ခတယ်ကြီးအထူးသဖြင့်ရိုးကြရရဲ့လက်မြေတွေပေါ့နော်ဆုံးရှုံးသွားတဲ့ပြန်ပေးဖို့လိုအပ်တဲ့ကိစ္စရပ်တွေကိုလည်းကျမတို့ပြောပြခဲ့ပါတယ်မလောလောဆယ်ကတော့ဒီရခိုင်မှာဒီလူသားချင်းစာနာမှုဆိုင်ရာထောက်ပံ့နေပြင်းပြဆန်ဆန်ရရှိတဲ့ကိစ္စကိုဒီကလေးအလေးပေးဆောင်ပေးပြီးတော့ပြောပြခဲ့တာဖြစ်ပါတယ်ဆိုတော့ကျမနောက်ကြောက်လို့ရှိရင်ကျမကျမတို့ပြောကျမပြောခဲ့တဲ့ဒီ remark ကိုလေပြန်တင်ပေးပါမယ်အားလုံးပဲသိအောင်ခုကတော့ဒီမှာဟိုကပြီးသွားတဲ့ခါကျတော့ကျတို့အလုံးမြင်လို့ရအောင်ကျမလည်းဒီမှာဒီကနေပြီးတော့ပြင်ထွက်လာတော့မှတတိယဆိုတော့ဒီကနေပြီးတော့ဒီကနေလှမ်းပြတာဖြစ်ပါတယ်အလုံးကိုနော်အဆိုတော့ကျမခဏနေကြာကို live ကို end လုပ်လိုက်ပါမယ်မိကုန်းလေးရှိလို့ရှင်ပြင်လို့ရပါတယ် thank you ပါအလုံးပဲ thank you ပါ join ပေးတာမင်္ဂလာပါဟုတ်ပါတော့ဆရာတော့ဒီထဲမှာဒီစီဝေးထဲမှာတော့ထူကြတာကဒီနိုင်ငံတော်တော်များများက ASEAN 5 point consensus ကိုအကောင့်ထည့်ဖို့ပြီးွားပြီဆိုလို့ရှိရင်အကောင့်ထည့်ဖို့လို့ရလဲဆိုလို့ရှိရင်မြန်မာရေးရဖြည့်ရှင်းလို့ရမယ်လို့ယူဆနေကြတဲ့ဟာမျိုးကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့ဒီအယူဆဟာလွဲမှားနေရဆိုတဲ့အကြောင်းကိုလည်းကျွန်တော်ထောက်ပြပြီးတော့ဟိုဆွေးနွေးခဲ့ရပေါ့နော်စစ်တပ်နဲ့ညှိနှိုင်းဖို့စစ်တပ်နဲ့ဒီ dialogue တွေလုပ်ဖို့ကိစ္စတွေတို့ဟိုအလေးပေးဆွေးနွေးကြတယ်နိုင်ငံတော်တော်များများအထူးသဖြင့်အာဆီယံနိုင်ငံဒီတရုတ်ရုရှားအဲ့ဒီနိုင်ငံတွေကပေါ့နော်အဲဆိုတော့အဲ့ဒီကိစ္စကိုတော့ကျွန်တော်နေပြီးတော့ပြန်ပေါင်းထွက်လာပြီးတော့အေးအေးယူချက်ချင်းအေးအေးယူဆောင်ရွက်နိုင်ဖို့ကိစ္စတော့နည်းနည်းလှမ်းဝေးမယ်ထင်ပါတယ်ကြည့်ရတာမြန်မာအရေးမှာတိတ်ပြီးတော့စိတ်ဝင်စားမှုမရှိကြဘူးအာဆီယံနဲ့ပဲလွှဲထားကျင်တဲ့အမျိုးရှိကြတယ်လို့ကျွန်တော်မြင်တယ်ပေါ့နော်ဆိုတော့ခက်ပါတယ်ဆိုတော့ကျွန်တော်တို့ကကော့ကူစူးစမ်းရမယ်အတင်ထားရမယ်ဆိုတော့ကိုဖန်တီးကျင်တဲ့နာကက်ကိုဖန်တီးကျင်တဲ့နာကက်တိုင်းပြည်လူဖွဲ့စည်းကိုကိုရိုင်းဖန်တီးပို့လို့ရပေါ့နော်ဒီလိုမျိုးနိုင်ငံတကာကုလသမဂ္ဂဘာညာဆိုတော့ကျွန်တော်တို့အာယူဖို့အာယူယုံလောက်ပဲရပါတယ်ဆိုတော့ကိုကျမကိုဖန်တီးကြရမှာဖြစ်ပါတယ်ဆိုတော့အဲ့အတွက်ကိုကိုဟာကိုပဲကျွန်တော်တို့စူးစမ်းရမယ်ကိုဟာကိုပဲအားကိုးရမယ်နိုင်ငံတကာကတော့ဒါအာယူလို့ရတယ်ဆိုတဲ့သဘောပဲပေါ့နော်ပြီးတော့နိုင်ငံတကာရှိနေတဲ့အခါကျတော့စစ်တပ်ကဒီချက်ပို့ဆိုးမဲ့ဟာမျိုးကိုတို့လုတ်မှန်တယ်တကယ်လို့ဒီဘက်က UN တို့ဘာလို့ကနေပြီးတော့မှတခြားနိုင်ငံတကာဖွဲ့စည်းနေနိုင်ငံတကာအစိုးရတွေကဘာမှမပြောဘူးဆိုတော့ပို့ဆိုးနိုင်တယ်ပေါ့နော်အခုကတော့နည်းနည်းတို့ဟန်တားလေးတွေဖြစ်နေတာပေါ့အဲ့လိုတော့မြင်ပါတယ်တို့လည်းပေါင်ကျင်းသွားတယ်လေဒီလိုမျိုးတွေဟိုအဲစီဝေးတွေဒီလိုမျိုးနေရာတွေမှာလုံခြုံရေးကောင်စီလိုနေရာမျိုးမှာစီဝေးတွေရှိရပါ냐ဆိုတဲ့အခါကြောင့်လို့ရှင်စစ်တပ်အနေနဲ့ကလည်းတို့ကပေါင်ကျင်းသွားတာပေါ့တစ်ဖြည်းဖြည်းနဲ့ဆိုအဲ့ဒါလည်းကျွန်တော်တို့က view ဟာတစ်ခုအနေနဲ့သုံးရတာပေါ့ဆိုတော့ဆက်ချီတို့ချာချာဒါတော့ပြောမယ်ဆိုရင်တော့ဒီလိုမျိုးလုံချွေးကောင်စီမှာအစည်းအဝေးရှိရတကားပိတ်ပဲဖြစ်ဖြစ်တကားဖွင့်မယ်ဖြစ်ဖြစ်လုံချွေးကောင်စီမှာအစည်းအဝေးတစ်ခုရှိရဆိုရင်ကျမတို့တိုင်းပြည်ကကျမတို့ပြည်သူတွေအတွက်အတော်လည်းအတွက်ကောင်းတယ်လို့ပဲကျမတို့မှတ်ချက်ပြုချင်တယ်ဆိုတော့ကျမအဆွေးနွေးမှုကျမရဲ့ဆွေးနွေးမှုအသေးစိတ်တွေလည်းကျမမှတ်ချက်ကိုဟိုဆက်ဒီကျမရဲ့ဟို remark ကိုရေးထားတဲ့ဟာရှိရယ်သူကတကားပိတ်ဆွေးနွေးပွဲဆိုတော့ကျမ record လုပ်လို့မရဘူးမရတော့ကျမရေးထားတဲ့ဟာကိုကျမပြန်ပြီးတော့ဒီမှာတင်ပေးပါမယ်အားလုံးပဲသိရအောင်ကဲပါဒီနေ့ကတော့ဒီလောက်ပါပဲအားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါ bye bye ကုသမဂ္ဂလုံချုပ်ကစားလုံချုပ်ကိုပြရမှာဆိုတော့နောက်ပါအားလုံးပဲမင်္ဂလာပါဒါပဲတော့